အိမ်မချန်နေသူကိုမေးထားလိုက်ဘယ်ချိန်ပြန်လာမယ်မသိတဲ့ခိုင်နှုတ်ဆက်ချင်းဒါနောက်ဆုံးလေမင်းပြန်လာဝေးအရာရာဆင်ပြေပါသည်စူတောင်းရင်ငါငိုနေပြီဒီလိုမင်းနဲ့ဝေးချစ်သူထားခဲ့တော့ကြွေပြီးနှုတ်မဆန်းနဲ့ Goodbye 2019မှာအမမင်းအတွက်တစ်အတွက်တင့်နဲ့အမအချိတ်ဆက်ဖို့အတွက်ကိုအမနေမော့အဲ့အချစ်တို့ပြန်ရေးပါရဲ့အဲ့တချင်းရဲ့သူနဲ့တွဲရဲ့ပေါ့နော်1 2လို့မျိုးပုံစံမျိုးလေးပေါ့အဲ့တော့ဟိုတချင်းလက်ရှိတချင်းလေးနဲ့အခုထွက်လာတဲ့တချင်းလေးနဲ့အမပေါင်းပြီးတော့တချင်းလေးတစ်ပုတ်လုပ်ထားတယ်အဲ့ဒါအမကတေးတန်သားနေပြီးတော့ထုတ်ထားတာ19မှာ19အဲ20မှာထွက်ဖြစ်တယ်အခုကြည့်ရှုသူကတော့တိတ်တော့မရှိသေးဘူးလေ5,000လောက်ပဲရှိသေးတယ်အော်ဘာပြောရလဲကိစ္စဝိစ္စတွေဖြစ်နေတဲ့ခါကျတော့လေလူတွေကဒီထဲမှာအာယုံတိတ်မရှိကြအောင်အဲ့ဒီသချင်းလေးရှိရဲ့မမအော်နောက်တစ်ခါနောက်နှစ်ပုတ်ရှိသေးတယ်အာကိုရိုင်းရေးထားတဲ့သချင်းလေးတစ်ပုတ်ရှိရဲ့ပုံပြောသူဆိုတာအဲ့ဒါပုံပြောသူအမကိုရိုင်းရေးထားတဲ့သချင်းအဲ့နောက်ကတေးတနာမှာမန္တရဘုထရောင်လာရှိသေးတယ်ဒါပေမဲ့သူက MV မပေါအောင်ပထမဆုံးတစ်ပုတ်ကတော့ MV ပါတယ်ဒါအင်ဗော်ဒီနောက်တတိယပုတ်ကကျတော့ဟိုနေတချင်းတွေတော့မဘလို့ကမဟိုအလုံးမလုံးပါတော့တချင်းတွေမေးကိုထုတ်ထားပြီးတော့အဲ့တဲ့ရပါလွန်းအုံချူးနေပဲအဲ့ဒါအမအားလုံးပေါ့သုံးပုတ်လုတ်ဖြစ်ထားတယ်အစ်စ်ထက်လုတ်ထားရည်လည်းရှိသေးတယ်ဒါမဲ့ဟိုလာမဲ့ဒီနှစ်ထဲမှာတော့ထုတ်ဖြစ်မယ်လို့ထင်တာပေါ့အမကတော့3လတစ်ချိန်တပုတ်ထုတ်ချင်တာဟိုသပရိသတ်ကိုလေးဟိုဟိုဘယ်လိုမလဲနားထောင်နေလို့လည်းရှိမယ်တဖြည်းဖြည်းနဲ့နားထောင်လာမယ်ပေါ့နော်အဲ့လိုမျိုးလေးပေါ့နော်အဲ့တခြင်းတက်ကလေးလေပြောအမသမီးတို့ကိုဆက်ဆက်မှုလေးတခုပြပြအောင်မအမဟို2000ခုနှစ်တုန်းကတကူတော့ထွက်တာတယ်အဲ့တခြင်းခွေတို့ကတော့အမတော့လက်ရှိပါမလားဘောနော်အဲ့တုန်းကဆိုလေစီရီခစ်ပေါ့နော်အဲ့တုန်းကအဲ့တကူတော့မှာအမအိမ်မက်တခုလိုပါဆိုပြီးတော့လေထွက်တာတယ်အဲ့အခွေမှာနှုတ်မဆက်နဲ့ကော့ပါရေဆိုတဲ့တခြင်းလေးရှိရယ်အခု YouTube မှာရှိရယ်အဲ့တခြင်းတွေကအောင်ကောင်းတဲ့အမအနေကအောင်ကောင်းကအဲ့တခြင်းအမဆိုတဲ့ခါကျတော့ကြိုက်လို့အမရယ်ဆိုပြစီအဲ့ဒါအမတို့ကျွန်တော်နဲ့ဂျူးရယ်ဆိုမယ်ဆိုအမကပေးအုံတော်ခွေထဲမှာအဲ့ဒါလေးကိုထည့်ထားတယ်ပြီးတော့ remix အနေနဲ့ကထာဝရ remix ထဲမှာကိုမျိုးကြော့မြိုင်တို့နဲ့ ice man လုပ်တဲ့အဲ့ဒီထဲမှာအမလည်းဆိုထားတယ်အဲ့တခြင်းလေးကအဲ့တခြင်းလေးကြောင့် agree ကိုလူသိပြီးတော့ဆွဲထုတ်လာတာအဲ့တခြင်းလေးကြောင့်အဲ့တခြင်းလေးကဟောနော်နှုတ်ဆက်နဲ့ကော့ပါရအမဒါလေးကတော့ copy ပဲဟာလေတငယ်ကြီးရပါပဲအဲ့တချင်းလေးကိုဆိုပြမယ် chorus လေးအိမ်မချန်နေသူကိုမေးထားလိုက်ဘယ်ချိန်ပြန်လာမယ်မသိတဲ့ခိုင်နှုတ်ဆက်ချင်းဒါနောက်ဆုံးလေမင်းပြန်လာဝေးအရာရာဆင်ပြေပါသည်စူတောင်းရင်ငါငိုနေပြီဒီလိုမင်းနဲ့ဝေးချစ်သူထားခဲ့တော့ကြွေပြီးနှုတ်မဆန်းနဲ့ goodbye အဲ့တချင်းအဲ့တချင်းလေးအဲ့တချင်းလေးရနေပြီးစပြီးတော့producer ကြိုက်လို့ဟိုတခြင်းအဲချစ်သူများနေမှာ main အတွက်တရားတခြင်းချစ်တော်ပြန်ပြီးပါဆိုပြီးပါဆိုအမအဲ့ဆက်ဆက်မှုလေးနဲ့ agree ဖြစ်လာအချစ်ကဒီချိန်ကချစ်တဲ့နေချိန်မှာအများကြီးကိုပဲချစ်လို့ရမယ်တယောက်တစ်ယောက်ချစ်လို့မရတော့ဘူးလीအမမှာချစ်တယ်အများကြီးပဲဟုတ်မလားနော်အဲ့အများကြီးကိုပဲအမရဲ့တက်ဆွမ်းမြအမှုပညာနဲ့ဒီတဲ့မကပို့ချစ်လာအမချစ်မယ်ဒါပဲအကုန်လုံးကိုပဲချစ်တယ်တယောက်တစ်ယောက်ချစ်လို့အဲ့အစိတ်မရှိတော့ကြောက်သွားတာမဟုတ်ဘူးရှင်းချက်သွားပြီလေရှင်းချက်သွားပြီအမကဒီ booster ဆိုတဲ့ဆိုင်လေးပေါ့နော်ဒီဆိုင်လေးကအမရဲ့ဟိုဒါဒီဆိုင်လေးကြောင့်လည်းအမသချင်းတွေပြန်ဆိုလို့သူများတွေသိကြတာ old school ကကြတော့အမဒါပတ်တိုင်းဆိုပေးတဲ့နေရာလေးပါအဲ့တော့ဒီအမရဲ့သချင်းလေးတွေကိုနားထောင်ခြင်းနဲ့အမကိုလည်းတွေ့ခြင်းနဲ့ဆိုလို့ရှိရင် booster မှာအမကအမြဲတမ်းလို့လို့ဟိုဘောတပတ်မှာဆိုလို့ရှိရင်ပေါ့နော်3ရက်2ရက်လောက်ရှိပါတယ်အထူးရှိရနေရတောက်ကြနေပါတကယ်လို့မြန်အမကိုတွေ့ချင်တယ်အမချင်းနေနားထောင်ချင်တယ်လို့ရှိရင် booster မှာဖုန်းဆက်ပြီးမေးပြီးတော့အမဘယ်နေ့ရှိလဲဆိုတာမေးလို့ရပါတယ်အဲ့တော့အမကိုအားပေးကြပါအမတချင်းနေအများကြီးဆိုပေးပါမယ်လက်တွေ့နားထောင်ချင်လို့ရှိရင်တော့ booster ကိုလာခဲ့ပါ